Happy Mother's Day ပါမမို့မမို့ခုချိန်ကြီးဆောင်ဖို့ကိုကြည့်ရှုပေးရလိုလိုသေးမရှိထားပေးရမျက်နှာငယ်အောင်ကြည့်ရှုပြထောင်ပေးရတော့မမို့ကျေးဇူးတင်နေအများအားအမေကိုချစ်တယ်ဆိုတဲ့စကားကိုမပြောဖြစ်ဘူးပေါ့နော်ဒါပေမဲ့ဒီနေရာကနေပြောချင်တယ်အမေကိုအရန်ချစ်ပါတယ်သူမပြောပြတဲ့အမှတ်တရတွေများစွာရှိကောင်းရှိနိုင်ပါတယ်သို့တော်လည်းတခုတော့အမှတ်ရပြီပါကျွန်တော်တို့သားသမီးတွေကနေအမေများအားလုံးကိုရှင်ထဲကထုတ်မပြပေမဲ့အများကြီးချစ်တယ်ဆိုတဲ့အကြောင်းအများကြီး view site တယ်ဆိုတဲ့အကြောင်းအများကြီးအမေတို့နားမှာရှိပေးခြင်းတယ်ဆိုတဲ့အကြောင်းကိုကျွန်တော်ကနေမှကိုစားပြောပြပေးခြင်းပါတယ်မူရဲ့မနက်ပိုင်းဆူတောင်းတဲ့နေ့ကအရင်တုန်းကကျွန်မအတွက်အမြဲတမ်းစိတ်နှောက်ယှက်တစ်ခုဖြစ်ခဲ့ပေမဲ့အခုချိန်မှာတော့ဒီຢာတွေကဖျားစီကိုကျွန်မကိုတွန်းဖို့စေခဲ့တဲ့အရာတွေဖြစ်ခဲ့တယ်ဒီຢာအတွက်လည်းအများကြီးကျေးဇူးတင်တယ်အောင်မရှိတော့ရင်ဘယ်လိုလုပ်မလဲဆိုခဏဝမ်းနေဖို့တဲ့အချိန်တွေအများကြီးရှိရပေါ့နော်ဒါပေမဲ့ဒီအချိန်တွေဒီဖျားကအခုချိန်ထိလည်းဖျားကညာနာမှာအဝတ်ထားပြီးတော့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီချက်လည်းပို့ပြီးတော့အကြာကြီးရှိပေးပါဦးအဖေမရှိကြတဲ့ကအမေကကျွန်တော်တို့ကျွန်တော်နားမှာအမေလိုရောအဖေလိုရောရှိနေပြီးတော့အမေကိုရမ်းကျေးဇူးတင်တယ်။သမီးကမိသားစုနဲ့ဝေးတဲ့နေရာမှာရှိနေပေမဲ့လည်းတကယ်ပဲအမျိုးမျိုးနဲ့နီလန်ပေါင်းများစွာနဲ့သမီးကိုချစ်ချင်းမြတ်တာကိုပြသပေးလို့အရင်ကိုကျေးဇူးတင်တယ်မေတကယ်ကိုအရင်ချစ်တယ်အမိုးအရင်တတိရတယ်အခုအချိန်မှာပေါ်စောင်းနားမှာအမိုးမရှိနေနိုင်ခဲ့တော့ပေမဲ့နော်18နှစ်လုံးအတူရှိပေးခဲ့တဲ့အချိန်တစ်ခုချင်းစီတိုင်းတော့အများကြီးကျေးဇူးတင်တယ်ဒီလိုမျိုးကွန်ပျူတာစကားကိုနည်းနည်းလွန်ခဲ့တဲ့9နှစ်လောက်ကသာကြိုးပြီးပြောပြနိုင်ခင်ကောင်းမှာပေါ့နော်မမီကိုအမြဲတမ်းမပြောပြပေမဲ့ဘယ်လိုပြောမလဲမမီနဲ့သမီးနဲ့ကစိမ့်နေရလို့ဖြစ်နေပေမဲ့မမီကိုရှင်ထဲမှာမပြောပြဘူးပေါ့နော်မမီကိုအမြဲတမ်းပြောချင်ပါတယ်အရန်ချစ်တယ်ဆိုတာကိုမမီဒီမိခင်မြတ်တာကိုသမီးကိုအမြဲတမ်းပြသပေးရတဲ့အတွက်မမီကိုကျေးဇူးတင်ပါတယ်ဒီကြားထဲမှာအမေနဲ့နားလည်မှုတွေအများကြီးလွဲခဲ့ပေမဲ့လည်းအမေကိုချစ်ပါတယ်လို့တားနာမှာအမြဲရှိခဲ့ပြီးတဲ့တော့ဘယ်လိုမျိုးပြဿနာတွေပဲဖြစ်ဖြစ်ဘယ်လိုမျိုးခက်ခဲပဲဖြစ်ဖြစ်အမေဘေးနားမှာအမြဲရှိရတော့အမေကိုကျေးဇူးတင်တယ်ပေါ့နော်အမေတားနာမှာလည်းဒီထက်မကအမြဲရှိပေးပါတောက်လည်းပိုးချစ်ပေးပါပါနော်သမီးငယ်လေးကတည်းကပေါ့သမီးနဲ့တူမရှိပေးနိုင်ပေမဲ့အဝေးကနေပြောမလိုအပ်တဲ့အရာတွေမှတမကိုငယ်ထောက်ပံ့ပေးတဲ့ကျေးဇူးတင်တယ်မရင်းကိုရိုင်းကလည်းတကယ်ကိုဖျားကိုတွေးရှိခဲ့တဲ့အကြောင်းရင်းကအမေဖြစ်တယ်ပေါ့နော်အမေကြောင့်ဖြစ်တယ်ပေါ့နော်မမီကိုချစ်တယ်ဆိုတဲ့စကားကတော့အများကြီးပြောပြတယ်ပေါ့နော်ဒါပေမဲ့ချစ်တယ်ဆိုတဲ့စကားတော့ပို့ပြီးတော့အများကြီးချစ်တယ်ဆိုတာသိစေချင်တယ်သမီးရဲ့ရင်ပွင့်တဲ့အားလုံးကိုအများနဲ့နားထောင်ပေးတဲ့အတွက်ကျေးဇူးတင်တယ်အရင်တော့ငါတို့နူနိုကသမီးကို view site ခဲ့တယ်အခုချင်းစားပြီးတော့သမီးကနေပြီးနူနို view site ပေးမှမလို့နေ့တွေအကြာကြီးနူနဲ့အတူတူဖျားမျက်မှောက်တော်ထဲမှာဖျားကြီးစတော်ကိုတို့ချီးမွမ်းကြအောင်သူရောကိုရောချစ်တာကိုအပြင်မှာထုတ်မပြတတ်ဘူးပေါ့နော်ဒါပေမဲ့ငယ်ကနေခုချိန်ထိဘေးနားမှာအတူရှိပြီးခဲ့သူကအမိုးပဲဖြစ်တယ်ပေါ့နော်ဘုရားသခင်နိုင်ငံတော်အတွက်ပြစ်မှတ်ကိုထိမှတ်အောင်ပြင်မဲ့များတော့တွေကိုမွေးထုတ်ပေးခဲ့တော့မိခင်များတယောက်ချင်းစဲကိုကျွန်တော်ဒီနေရာကနေပြီးတော့မှဂုဏ်ပြုလိုပါတယ်အပင်မခံနွန်တာခံပေးဆက်ပြီးတော့မှသားသမီးတွေပေါ်ပြုစုခဲ့တဲ့မိခင်များတယောက်ချင်းစီတိုင်းကိုဒီအဲရိုမှာရှေ့လူငယ်တယောက်ချင်းစီတိုင်းရဲ့ကိုစားကျွန်တော်ကနေကျေးဇူးတင်ကြောင်းဒီနေရာကနေပြောလိုပါတယ်မိခင်များရဲ့အပေါ်မှာဘုရားသခင်ရဲ့ကောင်းချီးမင်္ဂလာကြွယ်ဝစွာတိုးလောင်းပါစေ We love you mom I love you mom အမေတို့အများကြီးချစ်ပါတယ်မေမမို့ဖျားရှင်ကောင်းချီးပေးပါစေ Happy Mother's Day မမကိုအရန်ကျေးဇူးတင်တယ်မမကိုအရန်ချစ်တယ်မူချင်းကျဲ Fire အမေကိုအရန်ကျေးဇူးတင်ပါတယ်အမေကိုအရန်ချစ်ပါတယ်အမေများအားလုံးချစ်ပါတယ် I love you အမေကိုရမ်းချစ်တယ်အမေကိုဖခင်တကယ်ကောင်းချီးပေးပါစေအများကြီးချစ်ပါတယ်အမေကိုတာပြီးကောင်းချစ်ပေးပါဆိုလို့သမီးဒီကနေစတောင်းပြတ်ပါတယ်ရမ်းချစ်တယ်နော်မေဖျားခင်မို့တိုင်းကောင်းချီးပေးပါစေ Love you mom ရမ်းချစ်တယ်မေမမီကိုဖျားကြီးတာကြီးကောင်းချီးပေးပါစေဝါကရမ်းချစ်တယ် I love you Love you mom